ရဲ့ရည်ပြင်းကျဲကြီးတဲ့မှာအသက်စားထွက်အိုးမခန်းချောင်းမဲ့ကိုချင်များပေးစရင်ပြောနေမှာရာရစီကအချစ်ဆုံးဖတ်ဖို့နှလုံးသားစီကစကလုံးများအချစ်တိတ်ပဲဖွင့်ဆိုနေချိန်ပြုံးပန်းလို့ဖူးပွင့်မလားချစ်နှုတ်ပြပန်းစင်တွေနဲ့ကိုရစ်ဖွဲ့တဲ့တေးသွားလွင်လွင်ကိုသချင်းများနားဆင်ရင်တံပြတ်ချစ်စိတ်တို့ကိုအတွက်ထားနိုင်မလား